ညာနည်းနည်းများသွားလို့ပါမထိတာမင်းတို့မှာတိတ်ခါမရှိဘူးဆိုရင်တော့မမင်းတို့ကံကြီးရဲ့တိတ်ခါကိုနည်းနည်းပါထည့်စင်ရတဲ့မင်းတို့ရဲ့လောရက်တည်းကြောင့်ကံကြီးရဲ့ဂုံတိတ်ခါထိခိုက်လာဆိုမင်းတို့ဘယ်လိုတောင်းဝင်မှာလဲဟမ်အနေကဒါသာထူရဆိုတော့ကျွန်တော်နည်းနည်းပြောပါတော့ကျွန်တော်မှာလည်းကိုတိတ်ခါနဲ့ကိုရှိပါနေတာမထိတာပြောတော့ကျွန်တော်တိတ်ခါမဲတယ်ကိုမေဘဇာကတိတ်ခါလို့ပြောလိုက်တာလားတိတ်ခါရှိရဲ့သူကအဲ့လိုရုံးယူနီဖောင်းမဟုတ်ဘူးလမ်းမေးမှာမိုးယူပြီးဖြစ်ချင်တိုင်းဖြစ်နေမလားပြောလေဘယ်နေရာမှာမဆိုလှုပ်တင့်လှုပ်ထိုက်တဲ့စီကန်းဆိုတာရှိတယ်မင်းတို့မိသားစုတွေမှာလည်းအဲ့လိုပဲမင်းတို့မိသားစုဝင်တယောက်ချင်းစီရဲ့လောက်ရက်ကမင်းတို့မိသားစုရဲ့ဂုံတိတ်ခါကိုအများကြီးထင်ဟပ်စေတယ်အင်္ဂါကံနေမှာလည်းအတူတူပဲမင်းတို့ဝန်ထမ်းတွေရဲ့လောက်ရက်တွေကြောင့်ငါကံနေရဲ့ဂုံတိတ်ခါကိုအများကြီးထင်ဟပ်စေရဲ့အဲ့တော့မင်းတို့နားလေလားဒီမနနာမင်းကတခုတော့တိတ်ထူးချွန်တယ်နော်မင်းရဲ့အထက်လူကြီးကစကားပြောရင်ဘလို့ကက်ကက်လန်အောင်ပြန်ခံပြောရမယ်ဆိုတာတတော်မင်းတိတ်ကျွမ်းကျင်တယ်မင်းကဘာမှပြန်မပြောဘဲနေနေရမင်းကိုမသိမ့်မှန်တယ်လို့သိမ့်ထင်လိုက်